ဘောမန်ချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့လာမယ့် 2020-2021 ခုနှစ်ပရီးမီယာလိဂ်ဘောလုံးရာသီမှာစောင့်ကြည့်တင်တဲ့ကစားသမားခုနှစ်ယောက်ကိုတင်ဆက်ပေးသွားမှာလည်ဖြစ်ပါတယ်အပြောင်းအရွှေ့ရာသီကအောက်တိုဘာလ9ရက်နေ့မှာပိတ်မှာဖြစ်လို့ခုချိန်ထိအတင်းတိုင်းရဲ့တာဝန်ရှိသူတွေကတော့သူတို့ရဲ့ကလပ်အသင်းတွေကိုလာမယ့်နေ့တွေမှာအားပြဖို့ကြိုးစားရင်းတဲ့ကစားသမားပေါင်းများစွာကိုခေါ်ယူဖို့ကြိုးပမ်းနေခဲ့ကြတာလည်းဖြစ်ပါတယ် ဒါပြင်ပြီးခဲ့တဲ့နေ့တွေကဒီအကောင်းဆုံးခေါ်ယူမှုတွေကိုပြုလုပ်ထားနိုင်ခဲ့တဲ့ကလပ်အသင်းတွေလည်းရှိသလိုအသင်းမှာလိုအပ်တဲ့နေရာတွေကိုအမှန်ကန်အင်အားဖြည့်တင်းထားနိုင်ခဲ့ပြီဖြစ်တဲ့ကလပ်အသင်းတွေများစွာလည်းရှိပါတယ်ဒါပြင်ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာလည်းမထင်မှတ်ထားခဲ့တဲ့ကစားသမားလေးတွေကခြေစွမ်းပြသထားခဲ့ကြတဲ့ကစားသမားတွေရှိသလိုတချို့အမီတန်ကောင်းပါတယ်ဆိုတဲ
ဒီခုနှစ်ရောက်ကျလီကိုတင်ဆက်ပြီးတော့မှာလေးဖြစ်ပါတယ်ဒီခုနှစ်ရောက်ကိုတော့စပေါ်မေးသတင်းစာရဲ့ဒန်နီမာဖီကနေပြီးတော့သူအနေနဲ့စည်ရင်လုပ်ပြီးတော့အနယ်လက်တီတွေကိုကြည့်ရှုကာလာမင်2020-2021ရဲ့အတွက်မှာဘယ်သူတွေကိုစောင့်ကြည့်တင်တဲ့ကောင်းလဲဆိုတဲ့အကြောင်းအရာလေးတွေနဲ့တင်ဆက်ပေးထားကြတာလေးဖြစ်ပါတယ် ကျွန်တော်တို့ပထမဦးဆုံးအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့မန်ချက်စတာယူနိုက်တက်အသင်းရဲ့အကယ်ဒမီကနေထွက်ပေါ်လာခဲ့တဲ့2019ခုနှစ်မှာမွေးဖွားခဲ့တဲ့တိုက်စစ်ကစားသမားလေးဖြစ်တဲ့မေဆန်ဂရင်းဦးကတော့ပြီးခဲ့တဲ့ရာသီမှာသူဘာတွေလုပ်ပြနိုင်ခဲ့လဲဆိုတာအားလုံးလည်းသိထားခဲ့ပြီးကြပါပြီ။ပြီးခဲ့တဲ့2019-2020ပေါ်လုံးရာသီမှာတော့ပြိုင်ပွဲဆုံး50ကိုးပွဲပြီးကစားပြီးခဲ့တ
ဒီပေါ်လုံးတုံးတဲ့သူတော်တော်များရှိခဲ့ဘူးဆိုပေမဲ့ပြီးခဲ့တဲ့2019-2020ပေါ်လုံးရာသီမှာတော့အားလုံးကထင်မှတ်မှထားကြပေမဲ့မေဆန်ဂရင်းကတော့အမှန်တကယ်ပဲသူဘာတွေလုပ်ပြနိုင်နေဆိုတာကြီးကျူးသွားခဲ့ပါတယ်။ ဒီပါကူတင်ရဲ့ကနွေကစားသမားကြီးဖြစ်တဲ့ဂျီမီကာရီကအပါအဝင်စကိုင်းစပေါ်ရဲ့ဘောလုံးတုံးတဲ့သူတော်တော်များများကတော့ဒီတိုက်စစ်ကစားသမားလေးကတော့မန်ချက်စတာယူနိုက်တက်အသင်းမှာအမှန်တကယ်သာကစားခွင့်နေပုံမှန်များပြားစွာရပြီးတော့အခုခြေစွမ်းတိုင်တာချက်မှန်ထိန်းသိမ်းသွားနိုင်မယ်ဆိုလို့ရှင်ရောယူနိုက်တက်အသင်းရဲ့တိုက်စစ်မှာအရေးကြီးတဲ့ကစားသမားတစ်ယောက်ဖြစ်လာမယ့်နေ့ဒီမှာတမ်မတ်ခံရနိုင်ပါ
တာကြောင့်၎င်း၏နေရာကိုတခြားကစားသမားလွတ်ယူလို့တဲ့ခက်ခဲနေတဲ့ Mason Green ကတော့လာမယ့် 2020-2021 ခုနှစ်ပရီးမီယာလိဘောလုံးရာသီမှာလည်းသူ့အနေနဲ့ United အသင်းရဲ့တိုက်စစ်မှာအဓိကကစားသမားတစ်ယောက်ဖြစ်ပွဲထုတ်ခွင့်ရရှိဖို့တော့အခြေအနေတွေများနေခဲ့တာပါဒါကြောင့်ပြီးခဲ့တဲ့ရာသီက19ဂိုးတိပြိုင်ဝဲစုံမှာတွင်းယူပေးထားခဲ့တဲ့ဒီကြိုက်စစ်ဆက်သမားလေးကတော့လာမယ့် 2020-2021 ရာသီမှာဘာတွေလှုပ်ပြနိုင်မလဲဆိုတာစောင့်ကြည့်ခြင်းစရာကောင်းတဲ့ကစားသမားတွေကတယောက်ဖြစ်ပေါ်ပြခြင်းကိုခံထားရပါတယ်။နောက်ထပ်နံပါတ်1နေရာကကစားသမားလေးတယောက်ကိုကြည့်ရမယ်ဆိုလို့ရှင် Manchester City ရဲ့ဒါလူငယ်ကစားသမားလေးဖြစ်တဲ့ Phil Foden မှာဒီလူငယ်ကစားသမားလေးဖြစ်သူ Phil Foden ကလည်းအသက်အရွယ်20နှစ်သာရှိနေသေးတယ်။ပြီးခဲ့တဲ့နှစ်တွေကလည်းအင်္ဂလန်နိုင်ငံလက်ရွေးစင်အတင်းကြီးမှာရွေးချယ်ခြင်းကိုခံထားခဲ့ရပြီးသွားပြီ။နီးပြကြီးဖြစ်သူပက်ဂွာဒီယိုလာကိုယ်တိုင်ကလာမယ့်နေ့ဒီမှာဒေးဗစ်ဆီဘာရဲ့နေရာကိုလူထက်မှန်ခေါ်ယူသွားမှာမဟုတ်ပဲဒီကစားသမားလေးကိုသာနေရာပေးပြီးတော့အတွေ့အကြုံတွေများစွာရရှိအောင်လို့ပွဲထွက်ခွင့်တွေများစွာပေးသွားမယ်ဆိုပြီးတော့ပြောဆိုမှုတွေရှိထားခဲ့တာကြောင့်ဒီကစားသမားလေးရဲ့အကြီးအသေးကလည်းလာမယ့်ရာသီမှာပုံမတော့ပါဖို့အတွက်တော့များစွာမြင်တွေ့နေရပါတယ်။ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာလည်းသူအနေနဲ့ဘလူးချီသွမ်းမျိုးတွေပြသနိုင်ခဲ့တယ်ဆိုတာအားလုံးလွဲတွေ့ထားခဲ့ကြတာဖြစ်တယ်လို့ပရီးမီးယားလိဂ်နဲ့ UEFA Champions League တို့မှာအင်မတန်ကိုကောင်းမွန်ပါတယ်ဆိုတဲ့ကလပ်အသင်းတွေနဲ့တွေ့ရှိခဲ့တာတောင်မှဒီကစားသမားလေးကတော်တော်လေးကိုစိတ်ဝင်စားဖွယ်ရာချီသွမ်းတွေကိုပြသပေးထားခဲ့ပါတယ်။ဒါ့အပြင်ပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာလည်း Manchester City တင်တွဲလူစားဝင်ကစားပွဲတွေနဲ့တချို့ပွဲထွက်ခွင့်ပွဲစဉ်တွေအားလုံးပေါင်းပြီးတော့38ပွဲကစားပေးပြီးခဲ့တဲ့အချိန်မှာအသင်းအတွက်19တွင်းပြီးတော့9ဂိုးထိပန်တီပေးထားနိုင်ခဲ့တဲ့ကစားသမားလေးတစ်ယောက်လည်းဖြစ်ပါတယ်။အဲကြောင့်လာမယ့်ရာသီမှာဆိုလို့ရှိရင်တော့သူ့အနေနဲ့ပွဲထွက်ခွင့်တွေများများဆဆရရှိဖို့တော့မျှော်လင့်ထားတယ်။ညီပြပြည်သူကိုယ်တိုင်ကလည်းဒီကစားသမားကိုပွဲထွက်ခွင့်တွေပေးမယ်ဆိုပြီးတော့ပြောဆိုထားမှုတွေရှိနေတယ်။သူ့ဘေးမှာလည်းပဲကေဗင်ဒီပလိုင်းလိုတကယ်ကိုနီးစနစ်ပိုင်းကျွမ်းကျင်ပြီးတော့ဖန်တီးမှုအားကောင်းတဲ့ကစားသမားတယောက်ရှိတဲ့ကစားသမားနဲ့တွဲကစားရမှာဖြစ်တဲ့သူ့အနေနဲ့များစွာလည်လာတင်ယူလို့ရတယ်။အသက်အရွယ်ကလည်းငယ်ရည်သေးတာဖြစ်တဲ့အပြင်ပြီးခဲ့တဲ့2019ခုနှစ်ကတော့ဒီကစားသမားလေးကိုအငှားချဖို့ဆုံးဖြတ်ခဲ့ကြပြီးမယ်။နောက်ဝက်မှာအငှားမချတော့ပဲကလပ်အသင်းမှာပဲဆက်လက်ထားရှိခဲ့တဲ့ညီပြပြည်သူဂွာဒီယိုလာရဲ့ဆုံးဖြတ်ချက်ကတော့ဒါမှန်သွားခဲ့တယ်လို့ဆိုရမှာပါ။ရောနောက်ထပ်ကစားသမားတယောက်ကတော့ဒါအားလုံးသိတဲ့အတိုင်းပဲဘူကာယိုဆာကာပါ။အသက်အရွယ်က18နှစ်သာရှိတဲ့ဒီကစားသမားလေးကတော့အာဆင်နယ်အသင်းမှာပွဲထွက်ခွင့်ရရှိခဲ့တဲ့အချိန်တိုင်းကိုနီးပြပြည်သူမီကဲအာဒီဒါရဲ့စိတ်ကြိုက်ကစားပေးထားနေတဲ့ကစားသမားလေးတယောက်ပါ။အပြေးမြင်မြန်နဲ့ကစားပေးထားနေတာဖြစ်လို့ခန္ဓာကိုယ်တည်ပြီးမဲ့ dribbling အနေနဲ့တော်တော်လေးကောင်းမွန်ပါတယ်။ဘယ်တောင်မှကစားသမားအဖြစ်လဲပါဝင်ကစားပေးထားနိုင်နေတဲ့သူဖြစ်လို့ဘယ်နောက်ကန်ကစားသမားနေရာမှာရောကစားပေးခဲ့တဲ့ပွဲတွေမှာအချို့ရှိခဲ့ပါတယ်။
Dabin Dixal Maria the PFE Yamplier of the Year Sure Male, Sakari Yu Chejingu Kantari Exal Maria de Gatia of Pieta Pawin Lakevare. The Asinadi Lung Exal Mali Pidugale, Pigere Yadi Bamwezoma, Asinadi and Nessa Konabuxa Pitare, the good twin you bid on Nago Panti Pitan in Exal Maliba. At the Yaleng, you did a down Dixal Maria, good demo nongaro, Kulaji Nibia Bidumike, Adidae, Puzu Puta Murine do. လာမယ့်ရာသီမှာပေါ်ထွက်ခွင့်နေတာများပြားစွာရရှိခဲ့မယ်ဆိုလို့ရှိရင်ဒီတဲ့ပုံမှန်ကောင်းမွန်လာတဲ့ခြေစွမ်းတွေကိုပိုင်ဆိုင်ရနိုင်ခြေရှိတာကြောင့်ဒီကစားသမားလေးကလည်းလာမယ့်2024ပရီးမီယာလိဂ်ပေါ်လွှမ်းရာသီမှာဆောင်းကြီးတင်တဲ့ကစားသမားတွေတကာတယောက်ဖြစ်ဆင်းမှာပါဝင်လာခဲ့တာပါနောက်ထပ်ကစားသမားတယောက်ကိုကြည့်ရအောင်မယ်ဆိုလို့ရှိရင်တော့ဒါလီဗာပူးတင်းရဲ့အဓိကတိုက်စစ်ကစားသမ
ကိုနေထောင်နေစေပေါ်လုံးရာဒီကဂျီမီပါရီနဲ့ဆက်သုံးကိုနေတူပရီမီယာလိဂ်ရွှေ့ပြိုင်နဲ့စုကိုရယူပြီးသွားခဲ့တဲ့နောက်ပိုင်းမှာကစားသမားဖြစ်သူမိုဟာမက်ဆာလာကိုတခြားအသင်းပေါ်တွေကကိုရရှိအောင်အကောင်ဆုံးဖန်တီးပွပြမှုတွေပြုလုပ်ခဲ့ကြပြီးမြေဒီကစားသမားကတော့ဒါဂျီမီပါရီကိုတော့မြှောက်လိုက်သွားနိုင်ခဲ့ခြင်းမရှိဘူးဒါကြောင့်သူအနေနဲ့လီဗာပူးတင်းတဲ့ဒူတီနေထောင်နေစေနေထောင်နေစေတ
ဒီလိုမျိုးရှိတယ်လို့နိဗျာပြည်သူရာဂင်ကလော့ရဲ့ညွန်ကြားမှုတွေအောက်မှာအကောင်းဆုံးကစားပေးထားခဲ့တဲ့ဒီတိုက်ချိန်ကစားသမားပြည်သူမိုဟာမက်ဆာလာရဲ့ဆွမ်းဆောင်ရည်တွေကလည်းလာမယ့်ရာသီမှာအင်မတန်ကိုစောင့်ကြည့်ဖို့ကောင်းနေပါတယ်။ဘာလို့ဆိုမိုဟာမက်ဆာလာဟာပြီးခဲ့တဲ့ရာသီတွေကသူ့အနေနဲ့တခြားကစားသမားတွေနဲ့ပိုပြီးတော့သူကတကူကောင်းပုံစံနဲ့ဆိုပြီးတော့သူ့ကိုဝေဖန်မှုတွေ
ဒီလီဘာကူဇင်းနဲ့ဂျာမနီရဲ့လူငယ်ကွန်းလေးကစားသမားလေးပြည်သူကိုင်ဟာဘက်ကတော့အသက်အရွယ်ရ22နှစ်သားရှိနေသည်လို့ချယ်စီတင်ကတော့ဒီကစားသမားလေးကိုသူတို့ကလပ်အသင်းရဲ့စံချိန်နှင့်ပြောင်းရွှေ့ကြည့်ပြီးတော့ပေါင်900နှစ်သင်ပေးပြီးတော့ဝယ်ယူခဲ့ရတာပါ ဒီလီဘာကူဇင်းနဲ့ဂျာမနီရဲ့လူငယ်ကွန်းလေးကစားသမားလေးပြည်သူကိုင်ဟာဘက်ကတော့သူအနေနဲ့အသက်16နှစ်လောက်ကလေးကလီဘာကူဇင်းလိုအသင်းကြီးမှာဥရောပပြိုင်ပွဲတွေရောဂျာမန်ဘွန်ဒက်လီကာပြိုင်ပွဲတွေမှာပါအင်ဗီနန်ကိုရဲရဲဝင်းဝင်းနဲ့အတွေ့အကြုံရှိရှိကစားပေးထားနိုင်ခဲ့ပြီဖြစ်တဲ့ဒီကစားသမားလေးကတော့ချယ်စီတင်ရဲ့ပရိသတ်တွေရောဘောလုံးလောကကတော်တော်များများစောင့်ကြည့်နေကြတဲ့သူတွေရောကပါချယ
5회마 19 판디비도 다 39디 뚜니 비타는 게 익사마리 디아바 다하 아디니 아디가 다시 익사마리아 비데 케빈 볼란의 태타마 코나구구 다롱왕 뚜니 비타는 게 익사마리 디아올레 피파레 서로 체지디의 브리더리가 레디익사마리 블라우티 로피아나임레소라 세윈사자 묘리니자레 두레시드로 자만 볼롱포에쪽리가 레디익사마리 체지디마 블라우티 어민나임레소라 레로리고 세윈사자 성지니자바레 다장 리익사마리가 로디세인마 2022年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 
ကစားသမားလေးက defensive midfield ကစားသမားတစ်ယောက်ဖြစ်တာကြောင့် သူ့စီကနေရော twin goal တွေနဲ့ ဖန်တီးမှုတွေကိုများစွာမျောလင့်ထားခဲ့လို့မရရှိခဲ့ဘူးဆိုပေမဲ့ defensive မှာသူဘယ်လောက်ထိစွမ်းဆောင်ထားနိုင်ကလေးဆိုတာတော့ဒါအားလုံးလည်းအဓိပါဒါကြောင့်ဒီပြဖြစ်သူကရက်ဆောင်ကဲရဲ့ အင်္ဂလန်ကိုခေါ်သွားခြင်းခံခဲ့ရတဲ့ကစားသမားလေးတစ်ယောက်ဖြစ်တယ်လို့လာမယ့်2020-21ဘောလုံးရာသီမှာလည်းဒီကစားသမားလေးလီယူနိုက်တက်အသင်းရဲ့ကွင်းလယ်မှာဘယ်လောက်ထိစွမ်းဆောင်နိုင်မလဲဆိုတာဒါစိတ်ဝင်စားဖို့ကောင်းနေပါတယ် ပရီးမီယာလိဂ်ကိုစိတ်ဝင်စားကြတဲ့ညီကိုပရိသတ်တွေအနေနဲ့ဒီကစားသမားလေးကတော့ဒါပြီးခဲ့တဲ့ရာသီကချန်ပီယံရှစ်မှာကစားခဲ့ရတာဖြစ်တာကြောင့်သူ့ကိုသိပြီးတော့ရင်းရင်းနှီးနှီးမတွေးခဲ့ကြဘူးဆိုပေမဲ့ဒီကစားသမားလေးဟာပြီးခဲ့တဲ့2019-20ဘောလုံးရာသီမှာလီယူနိုက်တက်အသင်းတွေပြိုင်ပွဲစုံမှာ40ပွဲထိကစားပေးတာပြီးနှစ်ဂိုးသွင်းယူကနှစ်ဂိုးဖန်တီးပေးထားနိုင်ခဲ့ပါတယ်။ဒါကြောင့
ပါ ဟောဒီ Sheffield United ရဲ့တိုက်စစ်ကစားသမားတစ်ယောက်ဖြစ်တဲ့ Ollie McManey ကတော့ပြီးခဲ့တဲ့ရာသီ Sheffield United အသင်းတွေပွဲတော်များများကိုကစားပေးထားနိုင်ခဲ့တဲ့ဆိုပေမဲ့သူအနေနဲ့ twin goal တွေများစွာကိုတော့ twin ယူထားနိုင်ခဲ့ခြင်းမရှိပါဘူး ဒါပေမဲ့နီးပြကြီးဖြစ်သူ Chris Wilder ရဲ့လက်ထက်မှာတော့ကစားသမားကိုလူစားလဲမှုတွေပြုလုပ်ရင်းကနေသူ့စီကနေပြီးတော့နီးပြကြီးဖြစ်သူ
Chris Winder ရဲ့ မျောမှန်းရင်မျောမှန်းတလောက်အထိသူ့စီကနေပြီးတော့ဒါအချက်လက်တွေကိုများစွာရရှိထားခဲ့တယ်။အသက်အရွယ်ကလည်း 24 နှစ်ပဲရှိနေသေးတာဖြစ်တဲ့ပြီးခဲ့တဲ့2019-20ဘောလုံးရာသီမှာလည်းရှက်ဖီယူနိုက်တက်အသင်းရင်းအတွက်တကယ်ကိုကောင်းမွန်အောင်လုပ်ဖို့၎င်းကစားခွင့်ရရှိခဲ့တဲ့အခြေအနေတွေမှာအင်မတန်ကြိုးစားပေးထားတယ်။ ပြီးခဲ့တဲ့ရာသီကလည်းဒါမန်ချက်စတာယူနိုက်တက်တို့ချယ်စီတို့တော်တင်ဟော့စ်ပါတင်းနဲ့ပွဲစဉ်တွေမှာကလပ်အသင်းတွေအဲ့ဒီလိုမျိုးအသင်းကြီးတွေနဲ့တွေ့တဲ့အခါမှာသွင်းကိုးတွေကိုသွင်းယူပေးထားနိုင်ခဲ့တယ်။ဒီကစားသမားကတော့ပြီးခဲ့တဲ့2019-20ဘောလုံးရာသီမှာလီယူနိုက်တက်အသင်းတွေပရီးမီးယားလိဂ်ပွဲပေါင်း36ပွဲဒီကစားပေးထားနိုင်ခဲ့တယ်။9ခြောက်ကိုသွင်းယူပေးထားနိုင်ပြီးတော့ဂိုးဖန်တီ
Neo, Nibia Bidu Chris Wanda Yet Tingo Belauti Kuni Twane Melezura, Imdango Sewin Zabo County Bare, Tijaragara, Digzal Magara, Lame Yadima, Tunina Porto Guniro, Dam Yamia Bia Yashi Omaba, Elu Porto Gun Yamasa Yashi Gere Chinikani, Digzal Mapalauti Kaletingo, Jupu Bidwane Melezura, Imdango Sangibo County Bare, Oga Dari Gado, Dalaman around the Senator on the set to Kuni Premier Yadima Sangi Tine, Xalma Chuku, Pobia, Pidua Gerale Pibare, Dilema Pawin Lake, Jimishi, the Chukzal Mari Shibare, Tarigara, Digzal Maria, Pigere Yadiga. သူတို့ကလပ်အသင်းအတွက်အမှန်တကယ်ကိုကောင်းမွန်တဲ့ကစားသမားတယောက်ဖြစ်ကြောင်းတက်တီးပြထားနိုင်မှုတွေလည်းရှိသလိုဒီလာမင်နှောင်းနေစင်နှောင်းနေစတဲ့ဘောလုံးရာဒီမှာဆိုလို့ရှိရင်လည်းသူတို့ဘလောက်ထိစွမ်းဆောင်ပေးနိုင်မယ်ဆိုတာကိုအများအားဖြင့်ခံမှန်းထားပြီးသားသူတွေဖြစ်တာကြောင့်ဒီထဲမှာအည်သွေးပြီးွားတဲ့ကစားသမားတော်တော်များများတော့မပါဝင်ခဲ့ဘူးသို့တော့ဒီစီးရင်ထဲမှာတော့အင်မတန်ကိုစောင့်ကြည့်ခြင
ဒီကစားသမားခုနှစ်ယောက်ထဲကဘေကစားသမားကများလာမယ့်ယာတီမှာအမှန်တကယ်ကလည်းအတင်းကိုအမှန်တကယ်အကျိုးပြုနိုင်မလဲ။ဒီထဲကဘေကစားသမားကရောမြုံမန်းတလို့ဖြစ်မလာနိုင်ဘူးအတွက်အခြေအနေတွေရှိနေတဲ့ဆိုတာလေးတွေကိုကိုမန်လီမှာဝင်ရောက်မှတ်ချက်ပြီးသွားဖို့တောင်းဆိုပါတယ်။ကြီးကျူအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။